မန်ချက်စတာယူနိုက်တက်တင်ကောင်းဆောင်မကွေးရနဲ့သူရဲ့မိသားစုဟာဘုံခွဲတိုက်ခိုက်ခံရဖို့ချင်းချောင်းမှုတွေခံခဲ့ရပေမဲ့ကစားသမားကတော့အသင်းအားနဲ့ထွက်ခွာမှာမဟုတ်ဘူးလို့တက်ဆန်းကပေါ်ပြထားပါတယ်။မကွေးရရဲ့ပေါင်၄သန်းတန်ကြီးရှိတဲ့ချက်ရှားရနေမှာပေါက်ကွေးပစ္စည်းတွေထားရှိထားတယ်လို့အီးမေးလ်လက်ခံရပြီးနောက်ကစားသမားနဲ့သူ့ရဲ့မိသားစုဟာထိတ်လန့်မှုတွေကြုံတွေ့ခဲ့ရတာပါ။
ပစ္စည်းကိရိယာကိုမှမတွေ့ကြရတာပါဒါပေမဲ့ဆိုပါချင်းချောက်မှုကပြင်းထန်တယ်လို့ယူဆရတဲ့အတွက်အနှံ့ခံခွေးတွေနဲ့ပြန်လည်ရောက်ရှိလာခဲ့ပြီးအနီးတဝိုက်ဧရိယာမှာရှာဝေမှုတွေပြုလုပ်ခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်ဘာမှတွေ့ရှိခြင်းမရှိခဲ့ပေမဲ့ဒါကို United ပြည်သက်တို့ကဖန်တီးခဲ့တာလို့ယုံကြည်ကြကြောင်းရဲတပ်ဘက်ကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတာပါမကွေးရနဲ့နှီးဆက်တဲ့သူတို့ကဒီလိုချင်းချောက်မှုမျိုးတွေနဲ့ Harry ကို United ကနေထွက်ခွာအောင်လုပ်လို့မရပါဘူးသူရဲ့နံပါတ်1ဦးစားပေးကမိသားစုလုံးရောရေးပဲအများနဲ့ဖြစ်မှာပါဒါကိုရင်ဆိုင်ဖို့လည်းတတိတွေရှိပါတယ်သူရဲ့ဘောကြောင့်လည်းပြိသက်တူကဒါကိုလှုပ်လိုက်ပုံရပါတယ်ဒါကဂုံယူစရာကောင်းတဲ့ဘောလုံးတဲ့နံပါတ်ကိုအကြီးကျယ်အရှက်ရစေပါတယ်လို့ဒက်ဆန်ကိုပြောခဲ့တာဖြစ်ပါတယ်မကွဲရဒီအစီအမံခြေစွမ်းပြဖို့ရုန်းကန်နေရတာကြောင့်မကြာခဏဆိုသလိုပြိသက်တွေရဲ့ဝေဖန်မှုကိုခံနေရတာပါအိုင်ဘရီကိုနဲ့ဝေမာလီမှာကစားခဲ့တဲ့ပွဲတုန်းကလည်းမကွဲရအင်္ဂလန်ပြိသက်တွေလောင်းပြောင်းခြင်းကိုတော့ခံခဲ့ရတာဖြစ်ပါတယ်လက်စတာအသင်းကနေပေါင်သက်80နဲ့ရောက်ရှိလာတဲ့မကွေးရကိုအသင်းကောင်းဆောင်ဂျာရီကနေရှော့ချပေးဖို့မန်ချက်စတာယူနိုက်တက်ပြိသက်တွေကလည်းတောင်းဆိုမှုတွေရှိနေကြတာပါအင်္ဂလန်နောက်ခံလူဟာဒီလိုဖြစ်ပျက်တွေကြုံတွေ့ခဲ့ရပေမဲ့အာဆင်နယ်အသင်းနဲ့ကစားမဲ့ပရီးမီးယားလိပွဲစဉ်တွေမန်ချက်စတာယူနိုက်တက်အသင်းရဲ့၄ချင်းမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်မကွေးရဒီပွဲမှာလည်းမန်ချက်စတာယူနိုက်တက်အသင်းရဲ့ပေါ်ထွက်လူစင်မှာပါဝင်ပဲရှိနေတာဖြစ်ပါတယ်